မေအမေဟိုဒီနေ့အမေများနေမလို့အဲ့ဒါအမေဟိုဒီအရင်နမ်းပြီးကြောနေတာလို့မေဟိုရှစ်တယ်လို့ဒီတော့ကြောရတယ်သူကတော့ငါသမီးဂျမ်းမဆန်းတာပါဒီတော့ဒီကစနေပြပါစေမေရေရမ်းနဲ့ကြောလိုက်မယ်နော်တွေ့စေရမိတော့သူဒီအစာထူးပွင့်မရှိအမေဘာလုပ်နေလဲမေအိမ်မှာလားအိမ်ဒီနေ့ဘာနေလဲဒီလားဒါကပြင်းပြီဒါလာရင်းနှောင်းလေဒီနေ့အမေများနေပြီအိမ်ဘယ်လောက်မေကိုပြောကြရှိလို့ဖုန်းဆက်တာလေမေရန်ချစ်တယ်မေဒါလာမေ Hello မေကိုတမန်ချစ်တယ်နော်မေကိုကောင်းနဲ့ခွေပြီးငယ်တော့ကွယ်ကြလားပိုင်ဆံကိုမုံတွေဝေဖို့လူတွေဘာလို့ဟိုနေရလဲမင်းရဲ့ဘူကမာမင်းရဲ့ရင်ခွေကိုကျွန်တော်လမ်းနေကျေးဇူးမင်းမင်းကျေးဇူးပါမင်းမင်းအဘယ်တော့နေပိုင်ဆံထွက်ပြေးရှာတော့လေတနည်းမုံမုံလေးခလိုက်လာခဏရဲ့အနာလို့ဟုတ်ပါတယ်ဗျာ။ပြန်လာလား။မမပြန်လာလို့ပြန်လာရဲ့လား။အဲ့ငါကဆမ်းနေတယ်လေ။အဘွားအဘွားအဲအဝဲနမစီမမ။ဒါလားလေမီးရွာ။ဒီနေ့ဘာနေလဲမမ။ဒီနေ့တာတာပြေမဟုတ်ဘူးလေ။လာပြင်းနေမဟုတ်လား။ဒီနေ့အမေများနေလေမမ။အေးပါတယ်လေ။အမမအောင်ပြောကြရရှိလို့။ဘဝသမယာရဲ့ထောင်းလေးကလူ။ဒီနေ့ဆိုင်ရထိုးတဲ့တလိုက်လို့။အေးဖြစ်ပါဦးမယ်။မမဝချစ်တယ်လို့။မမဝချစ်တယ်လို့။အမေဒီနေ့ပါနေရုံသိလားမေဂျေဇုရံမေကတာမေနေလေလေပြားနေလေအဲအမေသိရဗောဘယ်ဗောအားလေအမေကိုချစ်တယ်လို့လမ်းပြောမှာဂျေဇုရံမေဂျေဇုရံမေအမေအဘွားလမ်းပေးချင်တယ်အဘွားဘုရင်တော်ကလူတော်မမိုက်ဘူးမေဂျင်းချင်းချင်းစိတ်အမေပြည့်သွေးရမသိဘူးအဲအဲမေကိုချစ်တယ်အဲချစ်တယ်လို့ပြောချင်လို့ဒါဝဲနော်မေမေရောပါပြောမှာဂျေဇုပါမေမေကကြာမှာမေလည်းချစ်တယ်ဘုမေမလုံဆန်နေအဲဘာလို့နေလဲအမေဒီဘောဒါကလူအပ်ကြလာတာဒီအချိန်မှာအဲမေဒီနေ့ဗာနေလေတိလားဘာမေလေအဲဒီနေ့ဗာနေလေတိလားအရွယ်အိုးပြီးဆမ်ဖြူပြီးတော့ကျုပ်ဒီနေ့အမေများလေးလေအရင်နေရင်လည်းပဲဟုတ်ပါအခုများတော့ဘာမှမပြောပါဘူးအဲဒီနေ့အမေများလေးလေမေဒီရနေအလောဖြစ်အဲ့တမီးပြောရင်မီတော့လေဟာမီချစ်တယ်လည်းပြောရနော်ဘိုးကြောင့်လေအဲ့တော့ပြောစို့ပြည်